ရသောအဘိဓမ္မာတရားဒေသနာဖြစ်ပါတယ်အဘိဓမ္မာအလူရှင်များနဲ့တကွကြွားယူတရားနာကြတဲ့အဘိဓါပေါင်းသူတော်ကောင်းတို့ဟာပြန်လည်ချင်းမြင့်ဟောကြသောတရားတော်မှာဝေဒနာနဲ့တဏှာဖြတ်တရားတော်ပါလေဝေဒနာနဲ့တဏှာဖြတ်မှာအဲ့ဒါကခုနကအဘယ်ဒုက္ခရီကိုသီလနဲ့တရဏုံသုံးပါးနဲ့ပိတ်ဆို့ကာဝယ်တာနော်အခုကတမာတိပညာနဲ့အပြတ်ဖြတ်မှာတဲ့နော်သီလနဲ့တမာတိနဲ့ပညာနဲ့သုံးမျိုးပေါင်းရင်မဂ္ဂင်၈ပါးရပါတယ်အဲ့တော့မဂ္ဂင်ဖောင်းကြီးနိဗ္ဗာန်သို့ရောက်အောင်စီးဖို့ဦးသိန်းဟောတဲ့တညတာဆိုတော့လူရင်းလေးပဲအနစ်ချုပ်ပြီးဟောခဲ့မှာပဲဝေဒနာနဲ့တဏှာဆိုတော့ဝေဒနာဆိုတာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဆိုပြီးတော့အာယုံ6ပါးမှာထိုအာယုံ6ပါးတို့သည်ဝေဒနာ3မျိုးကိုဖြစ်စေတဲ့အကြောင်းရင်းပဲတဲ့အာယုံသည်ဒုက္ခသဘောနဲ့ရင်ရှင်းလာပြီဆိုရင်ထိုအာယုံကိုလက်ခံတဲ့ခံစားတဲ့ဝေဒနာဒုက္ခဝေဒနာတဲ့အာယုံဤဆိုသဘောကိုဆက်ဆံမိပြီဆိုရင်ထိုဝေဒနာသည်ဆိုတဲ့ဒုက္ခဝေဒနာတဲ့အာယုံသဘော၌မခွဲခြားနိုင်မဲ့တွေးဝေနေမဲ့ဆိုရင်ဥပ္ပခဝေဒနာတဲ့အဲ့ဒီဝေဒနာ3မျိုးရှိတယ်တဲ့ဒုက္ခနှစ်သက်ဝမ်းမြောက်စေတဲ့တဏှစ်သက်တဲ့အာယုံနဲ့တွေ့ထိတဲ့ဝေဒနာဒုက္ခဝေဒနာမနှစ်သက်ဘက်ဖွယ်ရာဆင်းရဲဖွယ်ရာအာယုံနဲ့တွေ့ထိရင်ပေါ်ပြတဲ့လက္ခဏာနဲ့ဝေဒနာနံစိတ်ထဲမှာရှိတယ်အာယုံကိုဒုက္ခမှဒုက္ခမှပိုင်းမင်းချာချာမခွဲပြားနိုင်မင်းနဲ့တွေးဝေးနေတာကိုဥပ္ပခဝေဒနာဆိုပြီးဝေဒနာဘယ်နှမျိုးရှိ3မျိုးရှိတယ်ဝေဒနာဆိုတာအာယုန်ဤသဘောကိုခံစားတယ်သို့မဟုတ်အာယုန်ဤသဘောကိုလက်ခံဖော်ပြတာတဲ့ဦးစင်းကဒီမှာဖွဲ့ရှိတယ်ဗောဒီမှာရေနွေးခွဲအဲ့ဒီရေနွေးခွဲတဲ့ကိုတဲ့ရေခဲရေထဲလဲရင်ဒီခွဲကိုကန်ကြည့်ရင်ဘယ်သဘောဆောင်ဒါပြင်ရေခဲရဲ့အေးသတ္တိကိုခွက်ကြည့်ရမှာပေါ်ပြအောင်လားပေါ်ပြတယ်တဲ့အကယ်၍ရေနွေးပူပူတွေထဲလိုက်ရင်တဲ့ဒီခွက်ကြည့်ကိုကန်ကြည့်ရင်ဘလို့တတ္တိရှိတယ်ဘူတတ္တိရှိတယ်တဲ့ဒီခွက်ကြည့်ကအေးသတ္တိနဲ့ရင်ဆိုင်ရင်လဲအေးသဘောသူတဲထဲတဲ့ပစ္စည်းရဲ့သဘောကြီးရဲ့အေးသတ္တိကိုပေါ်ပြတယ်တဲ့နွေးသတ္တိပူတတ္တိတိုင်နဲ့နွေးသတ္တိပူတတ္တိပေါ်ပြတယ်တဲ့ဒါခွက်ကြည့်ပေါ်မှာအေးတယ်နွေးတယ်ကောင်းတယ်ဆိုးတယ်ဝမ်းသာတယ်ဝမ်းနည်းတယ်ရှိပါမလားဒီဝေဒနာခန္ဓာဆိုတာနာမအဲ့ဒီလိုရှိတယ်တဲ့ဒုက္ခဝေဒနာနဲ့ရင်ဆိုင်ရင်လည်းဒုက္ခယတ္တရဲ့သဘောခံစားတယ်ဒုက္ခဝေဒနာနဲ့ရင်ဆိုင်ရင်ဒုက္ခဝေဒနာခံစားတယ်အဲ့တော့ဒကာရမတွေဒုက္ခနဲ့ဒုက္ခရှင်ကြည့်ရဆောင်တဲ့အကယ်၍ဒီမှာတရားနာတဲ့ပိဋကကြီးအခုနေပြဟောတဲစာငမန်းတော်သားကြီးဆိုကောင်းလိုက်တာလို့အဲ့လိုဆိုရင်ရှာရမ်းမှာငမန်းတော်သားကြီးကောင်းတာကိုစားနေအောက်ကနေမိစားနဲ့ထိုးမယ်ဆိုရင်နာသည်ဒုက္ခကိုခံစားသလားဒုက္ခကိုခံစားလားဟဲ့ဒုက္ခဆိုတာမကောင်းပါဘူးမခံစားရပါဘူးဆိုပြီးတော့တားဆီးလို့ရရဲ့လားဟုတ်သဘောပေါက်ပြီနော်ရှာမာကတော့ဒုက္ခယုတ်ပေါ်တယ်တဲ့ခန္ဓာကြိုက်တာခဲတာထုံတာကျင်တာရက်ဆက်နှိပ်ဆက်တဲ့သဘောကြီးကဒုက္ခသဘောပေါ်တယ်တပြိုင်တည်းမှာဒုက္ခယတဒုက္ခယတပေါ်သေးတဲ့အာယုနှစ်ပါးပေါင်းကြတဲ့အခါမှာကောင်းတာနဲ့ဆိုးတာနှစ်ခုမှာနံသည်ကောင်းတာရှိပါလျင်နဲ့ဆိုးတဲ့ဝေဒနာအာယုံကိုသွားပြီးမဆက်ဆံဘူးလားဆက်ဆံပါဗျာအဲဒီဒုက္ခဝေဒနာဟောပြီနော်ဒုက္ခဝေဒနာနဲ့တွေ့တော့စိတ်ကြီးပါပြီလေဆင်းရဲမှားတာနော်ဒုက္ခဝေဒနာတွေ့ရင်စိတ်ကြီးဆင်းရဲဒုက္ခဝေဒနာ